如果有大英的力气的，如果有大英的力气的，路。没哦，不用等，不要不要那个，不用等。对，我来，我来，完了吧？我来洗的。洗对了。牛牛，你那家的打大一点的，知道吧？你别乱说。阿妹，你那是哪里？那把枪喷在脚边呢。大大一，你都喷在脚边呢嘞？脚边的毛嘞，小狗狗。你哪来？你哪来玩的？哦，皮皮在忙的，啊，皮皮说，好不容易。哎，中招没关系的，中招。中招的。该中招没嘞？喏。那边。刚才怎么样？你那搞多少？拿这个。拿呗，拿呗。好买过。对喽。啊，我要欧巴。亚米，员工亚米。员工放那个了吗？员工。啊，那要啦嘛啦，也要。不搞了，怎么啦？你怎么样背着？啊，帮你。好。玩赌博。One, three, one. 对，对对，对了。哎呀，不玩了。我走一种，我走。我们这里后面玩。哎，不就行？完了，我记录二十。这样没这样，我们也输了呀。那第一关吗？第一关吗？好吧，我一个第一关嘛呗。玩第一关。玩第一关。老板，来，你看这里边有啥呢？这里边呢？礼物吗？礼物吗？下午。下班了，玩去了。我这里吧。我这里吧。下班了，我走回去了。你管吗？没弄，没弄，没弄。我不要管你了。
八百，然后三百五嘛，总共三百零八了，有你三百零八，多过吗？ 三里标了嘛呗，后边多，两个人来我领我溜了喏。我把那个穷少地方的都打一了喏，我没没去的，我没去嘛，打地标呀，对吧？一样的嘛，一标的嘛，我没标嘛。好嘛，哎呀，家里头地肥了，我住啊。好嘛，懂的懂的，我住吧。哎呀。 你看现在不咋多出来，慢慢的，祝福吧。家家也参与。加油啊！对。加油啊！加油啊！ 快住啊！快住啊！你们讲的，你们讲的。来，我来。来，我来。 对，帮我，帮我，帮我。
ကျိုးစောလေပဲနော်
最快吧，那最快吧。 7-8吧，7-8，加点冷泡出来，然后我们7-8，帮我买的了，哎，7了吗？哎，7了吗？冷泡出来的，然后。
ပါသွားပြီအဲ့တော့ကျွန်တော်တောက်ရတာမဟုတ်စိတ်နော်ラインセレモンラインセレモンラインセレモンဖြတ်ဓာတ်ပါပါကြည့်တော့တင်းနေပါဘာသာရေးဆိုပြီးပြန်ရေးဘာသာရေးအဲ့မဲ့တက်သွားရတယ်နော်ကျွန်တော်ရအောင်လို့ဆက်ကြည့်တယ်ကျွန်တော်ဘေးကမဆွဲနေလို့ပြိထားပြီဟုတ်တယ်ဒါနဲ့မှမရဘူးပြီးလေဟုတ်ပါရဲ့ညိုးလေးရဲ့ညိုးလေးရဲ့ကြုံတယ်လို့ကံနော်မနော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 ရဲ့ကြုံတယ်လို့ကံ97မှာ97မှာဒီတော့ဒီလိုလောက်ဝင်နေပြီလားလက်ကြံနေတာတန်ဆယ်ပါမာဆယ်ပါတမောင်းဆယ်ပါလက်ပါနော်ဘာတို့ဒီလိုမျိုးဆက်ပြောင်းဖို့ပြအန်ဆယ်ဘမောင်ကျွန်တော်ကောင်းတယ်လို့ကောင်းပါဘူးဟောင်းချိုးနဲ့မလောင်ပြန်ခေါ်တယ်ဒီလိုသားတော့ကဲဟိုဘုံနဲ့ချက်ခွာတယ်ဟုတ်တယ်ဒီလိုမချိဘူးကွချိုးလို့ရတယ်မီးတယ်ဩတန်းဆယ်ပါမကန်ညိုလေးပြန်ပြောင်းလို့မယ်ဗျာနော်ဒါရွတ်ကြမှာဝယ်မှာပြတ်ခတ်တယ်ဆယ်ဘန်တမောင်းအရင်ကတော့ဘုံမလေးရှင်နဲ့တွေ့နေနေတာကြောင့်ရအောင်လူပိုက်နေနေလူပေါင်းလို့မရဘူးပြီးလေပြီးအောင်ဟဲ့တမောင်းဟဲ့တမောင်းတန်းအိတ်ပါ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 တန်းအိတ်哎幹嘛come on come on
9 ตัมมา9ตัมมา9ตัมมา9ตัมมาโหยပါပါရမီပေါ့ပါလေကနော်ဉာဏ်လိုက်ပါအမရက်ရှာမလဲဘာဖြစ်လဲလဲလို့ကိုမြတ်တို့မလေးကဘာဘွဲတက်ပြန်ပြီလားဟာရဲတာဘုံပေါ်တဲ့ဟမ်ကိုရဲတာဘုံပေါ်ဆာဘုံပေါ်တဲ့ဘုံကတော့တော်တော်များများရဲတာပါဒါကဂုံပဲလေရဲတာပါဦးတဲ့ဘုဆရာရဲ့မင်္ဂလာပါနော်ဒိုင်းတက်ပါဒီလိုမြေကုန်ပြီကျားတွေဒီဘက်တွေပြီးပါပြီအေးဘယ်လောက်လဲတဲ့မပြေတော့ဘူးငါ့ငါတော့ဘာဖြစ်လဲအာယောဒီဘီဂျီဘီလက်နိုင်ပါတော့သူတို့ကလက်နိုင်ပါတော့ဟောရေလိုပါတော့ကိုကြီးဘိုင်ဘလာကပါတော့ကိုကြီးညို့တပ်ပေါက်တွေလေဗန်လိုက်ပါကျွန်စောကတော့ပြောပြီဗျာနော်လေဗန်9ပြိုင်နော်911 time off okay up ไปบ่เนาะ911 911ဝေးသွားကြတယ်လားကြားသွားကြတယ်နော်ကောင်းတယ်ဒါအလဲပါပါလဲလဲပါမလို့ကောင်းကောင်းတယ်ကွင်းထဲမှာကွင်းထဲမှာပြောင်းဟုတ်တယ်ကွင်းမင်းအရှိရာပြတ်တာမှစိတ်ခောက်တယ်အမှန်တရားကိုလေဗန်တက်ပါလေဗန်တက်ပါလေဗန်တက်ပါနော်ဒီတော့သပိတ်တော့သူ့မှာတွေ့ရတယ်တော့ရရှိတယ်ဒီကပြေးလို့ပြေးမထွက်တာပါနော်ဘာဘာပြန်ပြီတွေ့ကံပြစ်သွားလေနော်ဆုတ်သွားလေရတယ်ဘောင်းတော့ဘောင်းတွေ့ကံမှာဒီဆိုရဲစားပြီးတော့တာယူလို့ခိုင်ပတ်နေနော်ဘောင်းတော့ဘောင်းတော့နော်ပြတ်သွားပြီတော့လက်တွေပြုတ်ပါတော့ဆက်ရဲငါဆရာကြီးဟမ်ဒီနေ့မဲကြီးဆရာမလေးလောက်တော်လေးကိုတရားတို့ကိုတရားတို့ငါကြီးငါကြီးဘယ်လိုလက်တွေပါပြုတ်ပါတော့လက်တွေပါပြုတ်ပါတော့ကျွန်တော်လက်ကြံနေမှာမင်းဖေးတော်ဟိုညက်ဖေးတော်ဒီဘောလက်တွေပါပါပါဦးမင်းဟာဟုတ်တယ်ဗောဒါပြီးတော့ဆက်ပြေးလိုက်ဘယ်လိုလဲတော့ဘယ်လိုလဲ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 ကဲဟုတ်ပါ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 လာပါရ။ဟုတ်ကဲ့တော့လာပါရ။ဟုတ်ပါဘူး။လာဟုတ်ပါ။ဟာဟာ။ကျွန်တော်လည်းရတယ်ခင်ဗျာ။ဒါကြိုးလိုက်ပြီ။အဖေကလည်းရတယ်။ဟာကျောင်းလာပတ်သက်လာကြိုးလို့ပြောတာနော်။
ဆိုမျိုးတွေကတော့စတူတော့တဒါယူ55 52မိနစ်